Hobby,အခုပြောမဲ့သင်ခန်းစာကတော့ what does raw import image ပုံရိပ်တွေကိုနော် file တွေဓာတ်ပုံ file တွေစသဖြင့် logo file တွေဥပမာ Photoshop နဲ့ဆွဲတယ်ဒီဘက်ထဲကို InDesign နဲ့ကိုဝင်တင်သွင်းလာတဲ့ပုံရိပ်တွေပေါ့အဲ့ပုံရိပ်တွေနဲ့ပတ်သက်ပြီးတော့စာတွေကို web လုပ်တဲ့ကိစ္စကိုဆက်ပြီးတော့လေ့လာကြည့်ရအောင် file ကနေပြီးတော့place ဒါပုံတစ်ပုံကိုခေါ်တယ်ပုံတစ်ပုံကိုခေါ်ပြီးတော့ဒီတဲကဟိုကိုလာဆိုတဲ့ဒီ file လေးကိုimport လုပ်ကြည့်မယ်သူက import လုပ်တဲ့အခါမှာ show import option ဆိုတာလေးကိုဖွင့်လိုက်တယ်ပုံမှန်တိုင်းသူ့ကိုပိတ်ထားရဲဆိုရင်တော့တန်းပြီးတော့ import ဝင်သွားမယ်ဒါလေးကိုဖွင့်လိုက်တယ်ဆိုရင်တော့နောက်ထပ် option လေးတွေရှိအောင်ပဲဘာတွေလုပ်လို့ရမလဲဆိုတော့ image နော် image ထဲမှာ alpha channel တို့ဘာလို့သုံးလို့ရအောင်မယ်ဟုတ်ပြီဒီကိစ္စ alpha channel က Photoshop ကိုသုံးနေကြလို့ဆိုရင်တော့နားလည်ပြီးသား Photoshop သုံးနေကြမဟုတ်ဘူးဆိုရင်တော့အနည်းငယ်ရှင်းပြခြင်းလေးတယ်ကဲအဲ့တော့ဆက်ပြီးတော့ဒီဟာ import လုပ်တဲ့ပုံရိပ်တွေဆိုတာက file ကနေ place လုပ်ပြီးတော့ခေါ်တင်သွင်းတာကိုခေါ်တာအဲ့ဒီထဲမှာဒါကိုယ့်ရဲ့Photoshop file တွေကိုတင်သွင်းတယ်ဆက်ပြီးတော့ဒီကြောင် option တွေလိုချင်သေးရင်သူ့ကိုဖွင့်ပြီးတော့ show option ကိုဖွင့်ပြီးတော့import လုပ်လာတယ်ဒီကိစ္စကိုရည်ညွှန်းတာ okay ဒီကိစ္စနဲ့ပတ်သက်ပြီးဆက်ပြီးတော့ဆောင်ရွက်တဲ့အခါမှာတို့မှာဘာတွေလေ့လာစရာရှိမလဲဆိုတော့ဒီပုံကဒီတိုင်းimport လုပ်ယူလာတာဆိုရင်တော့ဟောဒီ bounding box တစ်ခုပဲသုံးလို့ရမယ် bounding box သုံးပြီးတော့ဒီစာတွေကိုရှောင်ကွင်းကိုင်းတာတွေရယ်နောက်အထက်နဲ့အောက်ရှောင်တာရယ်နောက်တော့ဒီဘက်က jump next to column ရယ်ဒီကိစ္စကိုသုံးလို့ရတယ်โอเคဒီကိစ္စတွေကြဲပြတ်သုံးဖို့အတွက်ဟောဒီသူ့ကိုရွေးချယ်တဲ့အခါမှာသူက control option လေးတွေရှိတယ်ဗျအဲ့ control option လေးထဲမှာဘာလေးတွေရှိမလဲဆို bounding box နဲ့သွားတာရှိမယ် bounding box နဲ့ text တွေက web လုပ်တာရှိမယ်နောက်ဒီမှာ detail h နဲ့ text တွေက web လုပ်တာရှိမယ်โอเคအဲ့တော့ detail h ကိုလေ့လာကြည့်ရအောင်အဲ့တော့ detail h ကိုလေ့လာဖို့ရှင်းလင်းတဲ့ပုံတစ်ခုကိုဟိုဘက်ကဒါ logo ပုံရိပ်တစ်ခုပေါ့နော် logo ရေးဆွဲထားတဲ့ပုံရိပ်တစ်ခုခေါ်ယူလိုက်မယ်ဟုတ်ပြီဒါ Photoshop ဘက်မှာရေးဆွဲထားတဲ့ဒါပုံရိပ်လေးတစ်ခုပေါ့import လုပ်လာတယ်ဒီပုံလေးဟာဒါသူ့ကိုကဒီ logo နဲ့ကွက်တိဒီစာသားတွေဟာ4000ပေါင်ခတ်ပြီးတော့ရှောင်သွားစေချင်တာမျိုးမဟုတ်ပဲနဲ့ဒီစဝိုင်းနဲ့ရှောင်သွားစေချင်တာမျိုးဆိုရင်လှုပ်ဆောင်ပေးလို့ရမှာကဒီစဝိုင်းရဲ့ပြင်ပမှာရှိတဲ့ background တွေကိုကိုနီးကိုဟန်နဲ့ဖယ်ရင်ဖယ်ပေးဖြောက်ရင်ဖြောက်ပေးဟာအဲ့လိုဖြောက်အောင်မှလည်းအလုပ်ရှုပ်မယ်ဆိုရင်စာလေးတွေရှောင်တက်ပဲသုံးတာမျိုးဆိုရင်သူကဘာပေးထားလဲဆိုတော့object ထဲမှာ clipping pad ဆိုတာရှိမယ်ဒါပုံနေနဲ့ပတ်သက်လို့သုံးလို့ရတာအဲ့ဒီ option ကိုဖွင့်လိုက်ရင်ဒီ clipping pad ထဲမှာ type ထဲမှာ detail h ဆိုတာရှိတယ်ဒါလေးကိုယူလိုက်တယ်ဟောဒါလေးကိုယူလိုက်တော့ဒီမှာဘာဖြစ်လာလဲဆိုတော့ဒီမှာပန်တူးနဲ့ကောက်ထားတဲ့ပုံစံဒီမှာဖြစ်သွားပြီဒါသူ့ဘာသူဒါကိုလိုတလောက်ကိုဒါယူလို့ရသေးတယ်ဒါဆက်ပြီးတော့နော်ဘယ်တိုင်းထားဒီကိုလိုချင်တယ်လဲဟောဒီမှာသဘောတရားသူ့ဘာသူဒါပန်တူးနဲ့ပတ်ဝိုက်ထားတဲ့ပုံစံဖြစ်နေတာโอเคဟုတ်ပြီဒီဟာကိုသုံးလိုက်တယ်โอเคဟောကိုယ့်ရဲ့စာတွေဟာဒီစဝိုင်းနဲ့ပတ်လေကိုသွားစီချင်တော့detail h နဲ့အရင်ဆုံးဒီမှာအသုံးချပြီးသွားပြီအသုံးချပြီးသွားဒီစာကိုသွားဝိုက်စီချင်တော့ဒီခေါင်းကိုသုံးရမယ်သုံးပြီးရင်ဒီကနေပြီးတော့ဟောဒီမှာ detail h ကိုရွေးပေးရမယ်အဲ့လိုရွေးလိုက်တော့စာတွေကဘာဖြစ်သွားလဲ
ဒီဆက်ဝိုင်းအလိုက်သူလိုက်ပြီးတော့အတွင်းထဲမှာဒီမှာရှောင်းနေတယ်တွေ့လားအဲ့ဒီမှာကိုလိုလိုမျိုးဒီမှာညှိလို့ထပ်ညှိလို့ရတယ်ပေါ့နော်ဒီမှာဆက်ဝိုင်းတွေကကျဲမလာဘူးလားကိုလိုလိုအတွင်းထဲဝင်လို့ရတယ်အဲ့လိုမျိုးကျွန်တော်ကဒီညှိနှိုင်းတာကြီးကျွန်တော်ဆောင်ရွက်ကောင်းနေဗျနောက်တစ်ခါအဲ့ဒီ shape ပုံသဏ္ဍာန်ကြီးဒီတဲ့ x ကနေပြီးတော့ကောက်ထုတ်ပေးလိုက်တဲ့ပုံသဏ္ဍာန်ကြီးကိုညှိကျင်သေးလို့ရှိရင်ဒါဒီဘက်မှာပန်တူးတွေ direct selection တူတွေဒါတုတ်တက်လို့ရှိရင်ကိုဆက်ပြီးတော့ဒီမှာကွညွန့်လို့ရသေးတယ်ဒီသဘောတရားကိုဆိုလိုတာပါဟုတ်ပြီဒါဟာကျွန်တော်ဒီတဲ့ x နဲ့ပတ်သက်ပြီးတော့ရှင်းပြသွားတာကဲဆက်ပြီးတော့ကျွန်တော်ကြည့်ကြရအောင်စောတော့ပြောတဲ့ alpha channel alpha channel ဆိုတာကအရင်ဆုံးမိတ်ဆက်ပေးရရင် Photoshop ဘက်မှာဒါကျွန်တော်ပုံတစ်ပုံကိုကျွန်တော်ဖွင့်လိုက်မယ်alpha channel ဆိုတာကကိုက Photoshop မှာကိုလိုအပ်တဲ့စိတ်ပိုင်းတစ်ခုခုကိုဒါ selection ယူပြီးသွားပြီဆိုရင် selection မှတ်ပြီးရင်အဲ့ selection ကိုကသိမ်းထားရင်ဒီကနေ save to selection ကိုယူလိုက်တယ်ဆိုရင်ဒါဟာ alpha channel ဖြစ်သွားတာ selection ကိုမှတ်ထားလိုက်တာပေါ့မှတ်ထားပြီးတော့ကျွန်တော် file save တယ်ကျွန်တော် library ထဲမှာဒီမှာ Photoshop BSD ကျွန်တော်နာမည်ပေးလိုက်မယ်စံသစ်ဟုတ်ပြီအဲ့ဒီမှာကျွန်တော်က file ကို save လုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော် Indesign ထဲမှာ import လုပ်တဲ့အခါမှာအကျိုးသက်ရောက်မှုရှိတယ် place လုပ်တယ် show import option ကိုဖွင့်ထားကျွန်တော်ခုနသိသိခဲ့တဲ့ file နာမည်ကိုလိုက်ရှာပြီးတော့ဖွင့်လိုက်တယ် open ဒီပုံလေးကဒီတိုင်းဆိုရင်တော့ alpha channel ပါကျွန်တော်ကယူငင်းလာပြီဖြစ်တဲ့အတွက် image ထဲကနေပြီးတော့တဲ့ alpha channel နေရာမှာ alpha 1ကိုကျွန်တော်ရွေးလိုက်တယ်ဟောဘာဖြစ်သွားလဲကျွန်တော်ခုန selection မှတ်ထားတဲ့နေရာပဲတွေ့ရပြီးတော့အပြင်ကိုဖြောက်သွားပြီဗျโอเคဟုတ်ပြီဒီလိုဆိုရင်ဒါကိုသုံးချကြည့်တယ်နှိပ်လိုက်တယ်ဒီမှာသူ alpha channel ကအလုပ်လုပ်ပြီးတော့ဒီ selection အတွင်းလေးပဲကျွန်တော်ပြတယ်ဟုတ်ပြီကျွန်တော်ဒါကိုဒီဘက်ကိုရွှေ့တယ်ဒီဘက်ကိုရွှေ့တဲ့အခါမှာကျွန်တော်သုံးနေတာဒီမှာ bounding box နဲ့ပဲသုံးနေတာ bounding box ကိုရွေးထားရင်တော့ဒီပတ်လေကိုပဲသူကစာတွေကရှောင်ထွက်နေမှာပဲအဲ့တော့ကိုကဒီဘက်ကဟာလေးကိုသုံးကြည့်အောင်သူ့ကိုဖွင့်လိုက်မှကျွန်တော်ဒီမှာ control option တွေပွင့်လာမယ်ကဲဒီထဲမှာ alpha channel ဆိုတော့ကောက်ရွေးလိုက်တယ်alpha channel ကိုကောက်ရွေးလိုက်တော့ဘာဖြစ်လဲ alpha channel နဲ့ဒီမှာကွက်တိနော်ဒီပုံနဲ့ကွက်တိစာတွေလာပြီးအဝိုက်အစင်းတက်တွေလောက်ကြရောပေါ့အဲ့တော့ကိုကဒီလိုသဘောတရားနဲ့သုံးမယ်ဆိုလို့ရှိရင် Photoshop ဘက်မှာ selection ပြုလုပ်မယ်နော် selection ကို save လုပ်ခဲ့မှရမယ်အဲ့လို selection တစ်ခုကို channel ထဲမှာ save လုပ်လိုက်တယ်ဆိုရင်ဒါ alpha ဆိုတဲ့နာမည်နဲ့တက်သွားမှာဖြစ်တယ်ဒီသဘောတရားဖြစ်ပါတယ်โอเคနောက်သဘောတရားတစ်ခုနောက်သဘောတရားတစ်ခုကကျွန်တော်က patch နဲ့သုံးတာ Photoshop patch နော်အဲ့တော့ Photoshop patch နဲ့သုံးတဲ့သဘောတရား patch ဆိုတာလေဒါဒီဘက်မှာဆိုရင်ဒါကိုလိုချင်တဲ့အကြောင်းအရာတစ်ခုကို patch လမ်းကြောင်းပေးပြီးတော့အလုပ်လုပ်တာโอเคအဲ့တော့ကျွန်တော်ကနည်းနည်းလေးကွဲပြားသွားအောင်ကျွန်တော်ဒီလို return polygon ဟာဒီမှာကျွန်တော်ရေးဆွဲတယ်ပန်တူးနဲ့ပဲဆွဲဆွဲ rectangle နဲ့ပဲဆွဲဘာဆွဲဆွဲဒီမှာ patch တစ်ခုဖန်တီးပြီးပြီဆိုရင်အဲ့ patch ဟာဟာဒီ patch ဆိုတဲ့ခေါင်းစဉ်ထဲမှာကျွန်တော် save လုပ်ခဲ့မှရမယ်
save လုပ်တယ်ဆိုတာကသူ့ကို click နှစ်ချက်နှိပ်ပြီးတော့ number တစ်ခုပေး okay ဒီမှာ part 1 ဖြစ်သွားတယ် part 1 ဖြစ်ပြီးသွားရင်ဒီ file ကို save ထား Ctrl S ဟုတ်ပြီဒီမှာ path လဲ save ထားတာ okay အဲ့တော့ path save ထားပြီဆိုတော့ path တစ်ခုရှိနေပြီကဲကျွန်တော်သုံးဆွဲကြည့်မယ် file နဲ့ကနေပြီးတော့ place လုပ်တယ်အဲ့ဒီထဲကနေပြီးတော့ဒါခုနကျွန်တော်ဇာတိ design ဒါလေး open alpha channel ကိုသုံးချမယ်ဆိုရင်တော့ alpha channel ကိုဒီမှာကောက်ပြီးသုံးလိုက်ရင်ဒီတိုင်းနောက်ခံပျောက်သွားမယ်เนาะ selection ကိုသုံးချခံလိုက်တာကြာရင် okay ပေးလိုက်တယ်နှိပ်တယ်ဆက်ပြီးတော့ကျွန်တော်ကသုံးချချင်တာကကိုဆွဲခဲ့တဲ့ path လမ်းကြောင်းနဲ့စာတွေကို web လုပ်စေချင်တာเนาะဒီ alpha channel က background ဖြောင်းတက်တက်သုံးတာကိုဆွဲခဲ့တဲ့ခုနကျယ်ပုံလေးနဲ့ web လုပ်စေချင်တယ်ဆိုရင် path ကကိုကဆေးခဲ့ပြီးသားကျယ်ပုံ path ကဆေးခဲ့ပြီးသားဖြစ်တဲ့အတွက်ကျွန်တော်ရွေးချယ်လို့ရတယ်သူ့ကိုအရင်ရွေးမယ်ရွေးပြီး Control Option ထဲမှာ Photoshop path ဆိုပြီးတော့ရှိနေမယ်ဟောအဲ့မှာ Photoshop path ဆိုရေးလိုက်တာနဲ့ဒီမှာမြင်လားကျယ်လေးထွက်လာတယ်ဒါပေမဲ့ကျယ်ပုံကမြင်ရမှာမဟုတ်ဘူးစာတွေကဒီကျယ်ရဲ့နယ်နိမိတ်တိုင်းရှောင်ကွင်းပေးနေမှာအဲ့တော့သူ့ရဲ့စာနဲ့နီးကပ်မှုအနေထားကိုညှိကျင်တော့ဒီကနေဒါလိုညှိပေါ့အဲ့မှာစာတွေချက်ထွက်သွားပြီဟောဒီပုံစံအဲ့ path ကိုကညှိကျင်သေးတယ်ဆိုရင်တော့ဒါကြိုက်တယ်လို့ကျွန်တော်ညှိလို့ရတယ်ဗျာကျွန်တော်ဒီမှာပန်တူးတို့ပါ30တက်သွားတယ်ဆိုရင် InDesign နဲ့မှာပဲကိုကြိုက်လို့ထပ်မှန်ပြီးတော့ကစားလို့ရပါသေးတယ်ဒါကိုဆိုလိုခြင်းပဲဖြစ်ပါတယ်